အာလု one, of of kommt, doctor, ံးမင်္ဂလာပါခင်ဗျာကျွန်တော်နေမြောက်တက်ဆက်ပေးမှာတော့ရွှေမြင့်မံဖျားရည်ရဲ့မျက်စီယောဂအထူးပြောက်စေတဲ့ဂါရဘယ်ဖြစ်ပါတယ်တောင်းထားတဲ့ဦးလေးဒူးတွေမြောက်ပေးနေကျွန်တော်မေဆွေညီကမောင်မောင်နဲ့ခွနဲ့သားသမီးနဲ့အာလုံးတော့ပေါ့နော်အဲတော့လုံးနဲ့မေဆွေတွေအုံချောက်လေအောင်ကျွန်တော်ပြန်လည်မြောက်ပေးခြင်းဖြစ်ပါတယ်အဲတော့မျက်စီယောဂခန်းစားနေရတဲ့မေဆွေတွေလူကြီးသူမတွေဘိုးဘွားမိဘတွေဆရာသမားတွေရှိရွတ်လို့ရတယ်ကိုကိုယ်တိုင်ရွတ် let ရတယ်ကိုကရွတ်ပီး let ရတယ် အဲ့တော့အခုခက်ကံလာမှာဖုန်းရဲ့အတုံးများနေမိတ်ဆွေတွေအတွက်အရေးအတော့အုံးဝင်မှာဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်လည်းပေါ့နော်တပတ်တခါရုတ်ဖက်ပြီးတော့ကျွန်တော်တို့မျက်စိနဲ့မျက်နှာလည်းတည့်အဲ့လိုအမြင်နဲ့လှုပ်ရီလှုပ်ထားရှိပါတယ်တရားကျွန်တော်မိတ်ဆွေများတို့လည်းကျွန်တော်ရှိနေရှိတိုင်းမိတ်ဆွေများဘင်းခြင်းမှာဖြစ်ပါတယ်ခင်ဗျာ နာဖုန်းရတော့များတယ်မြေယွေတွေကြိုက်တယ်မြေယိပူတွေကြိုက်တယ်မျက်စိတွေနာတယ်မျက်စိတွေဆုံတယ်မျက်စိတွေညောင်းည่าကြိုက်ခဲ့တယ်မြေယုကြိုက်တယ်စားသပစ်ပေါ့နော်မျိုးလုံးနဲ့ပတ်သက်ပြီးယောဂဝေဒနာလေးဆေးုံတက်နေရတဲ့မေဆွေဘိုးဘမင်းပြဆရာသမားတွေရှိရင်လည်းယူပြီးလို့ရတယ်အယံစင်ပြေတယ်အယံဆွတ်တတ်တဲ့ဂါရဘယ်ဖြစ်ပါတယ်ခမညာဟုတ်ကဲ့ကျွန်တော်တို့တွေဂါရကိုဖုရားရှင်ရှိမှယူမယ်အရင်ဆုံးနမောတတ္တသုံးကြိမ်ယူမယ်တရဏဂုံသုံးပါးဆောက်တည်ပြီးတော့ဂါရကိုယူမှဖြစ်ပါတယ် ကာရဝိမ္မဆိုလို့ရှိရင်ဗုဒ္ဓမြတ်စွာဘုရားရှင်ရဲ့ရောင်ကြီးတော်တွေ၊မြက်လုံးတော်တွေအာယုဘီရွတ်အမှာဖြစ်ပါတယ်။ရုပ်ဘက်ပွားမြအမယ်ရှင်မြတ်မဘရားကြီးရဲ့မျက်စီကာတော်ကြီးကတော့ဒကိနကကိသအတူရိယဝါမအခိသစံတိမာဗုဒ္ဓစကုဏီဓာတုယအဟံဝရာမိတပ္ပရာဣရိဏပုံညကံမေနာစကုရကောဝိနတတံတုဒကိနကကိသအတူရိယဝါမအခိသစံတိမာဗုဒ္ဓစကုဏီဓာတုယအဟံဝရာမိတပ္ပရာ ဣရိဏပੁੰညကံမ ah ah as ီနာသက right ္ကုရေ a, ာကောဝိနတ္တံတုတက္ကိဏကကိဆာသူရိယဝါမအကိဆာစန္တိမာဘုဒ္ဓသက္ကုဏီဓာတုယောဟံဝရာမိတပ္ပရာဣရိဏပੁੰညကံမီနာသက္ကုရောကောဝိနတ္တံတုပဲဖြစ်ပါတယ်အဲ့တော့ဂါထာတို့လ ුණ သက်စိရုပ်ပြရမှာဖြစ်ပါတယ်မင်းစရေတက်နဲ့ဆယ်ဆိုတဲ့အခေါက်20အသက်30ဆိုတဲ့အခေါက်30ပေါ့အဲ့တော့ဂါထာရဲ့အနတ္တိပဲအကျင်းလေးရတော့ လက်ရဘက်မျက်စိတော်၌နေမင်းတီတီလက်ဝဲဘက်မျက်စိတော इ, ်၌လာမင်းတီတီဖះရှင်ကိုယ်တော်မျက်ကြည့်မျက်စိတော်၌မျက်စိတော်ဓာတ်တော်ရောင်ကြည့်တော်ကိုယ်တော်တပိတော်သည်နေဥညပါခါခဲသိင်ယုတိမျက်နှိုးစွာရှကုပါယီဖះ။ဤသူရှကုဝသောကောင်းမြတ်စင်နာကြောင့်မျက်စိ၌တွက်ကဲ့နေတော်ယောဂဝင်နာမျိုးမျိုးယောဂဇုမျိုးတို့သည်ကင်းစင်လွင်ပြောက်ပါစေသတည်းဆိုတဲ့ဂါထာဏ္ဍိပဲခြင်းလေးပဲဖြစ်ပါတယ်။အဲ့တော့ဂါထာဏ္ဍိပဲခြင်းလေးကလည်းအယံကိုပြည့်ပြုံလာတဲ့ နော်ဘယ်ပဲလေယာပဲ মেসির တောင်နိုင်နီမင်တီတီလေဝဲပဲ মেসির တောင်နိုင်လာမင်တီဘိုးရမဆော့ဖျားရှင်ရဲ့ရောင်ကြီးတော်တွေကိုတတ်တော်တွေကိုတပိတော်နေဝံ့ညပါခါခသည်6ခုယိုသည်ယိုသည်မြန်နိုးဆိုတာ6ခုပါဤရင်များဤသူ6ခုကတော့ကောင်းမှာစင်ညာတွေရောက်ပေါ့နော် মেসির နဲ့တွေ့ကက်နဲ့ရောက်ကဝင်းနာတွေကိစင်လွန်ပြောက်ပါစီ3ဆိုတော့တစ္ဆဒိတ်တန်ပြုတ်တဲ့ဂါရလေးလက်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကဂါရာကိုရွတ်မယ်ဆိုလို့ရှင် အိုရမစောဖရာရှင်ရောင်ကြီးတော်တွေမျက်လုံးတော်တွေကိုအာယုန်ပြုပြီးယူပေးရမှာဖြစ်ပါတယ်အဲ့တော့ကိုပေါ့နော်ကိုကိုရုံကြီးရာကိုစိတ်အာယုန်ကြရာဖရာတဆူဆူကိုကျွန်တော်တို့တွေရောင်ကြီးတော်တွေမျက်လုံးတော်တွေကိုအာယုန်ပြုပြီးယူပေးရမှာဖြစ်ပါတယ်ဒါဆိုရင်ပို့လို့အစွမ်းထက်မှာဖြစ်ပါတယ်ကိုကိုတန်ယူလက်ရတယ်အိမ်ကလူကြီးသူမတွေရှင်လူကြီးသူမတွေကိုယူပေးလေးရပါတယ်အဲ့တော့ဒီဟာကိုဂါရာကိုကျွန်တော်တို့တွေရေခွက်ကို깟ပြီးကြီး ရည်ွက်ကိုခြံပြီးညွတ်မယ်နော်ရည်ွက်ကိုခြံပြီးတော့ညွတ်မယ်တက်စစ်ညွတ်ပြတာနဲ့အဲ့ဒီရည်ကိုမျက်နှာလေးတက်လိုက်မယ်မြှစ်စင်းနဲ့ခတ်လိုက်မယ်အနှင်းငယ်တောက်လိုက်မယ်ဆိုလို့ရှင်ပိုးလို့အစွမ်းထက်စေပါတယ်အဲ့တော့ဒီတိုင်းလဲအာနေလဲညွတ်အာနေလဲညွတ်နေလို့ရပါတယ်နဘတ်အတွင်းမှာပဲထူးခြားတိတဆော့ကိုဂျင်းလင်တောက်ပါလာစေတယ်ဝင်းပါလာစေတယ်ဂျင်းလင်လာစေတယ်မြှစ်စင်းနဲ့ပတ်သက်တဲ့ယောဂပိပရားတွေကြီးဝင်တော့စေတယ်ဘာဟုတ်ကဲဂျီဂျူနာစင်ပြီးတဲ့မေဆွေအလုံးထူပတ်ဂျီစုတင်ပါတယ်ကျွန်တော်မေဆွေအလုံး โยกาเบบียาเรกินเวญญาบาซีอนาเยวอเรกินชินญาบาซีเปียเซม يه เจนอวิดีโอเลโอไลค์แอนเซควอเลลูปิกเควูเลตองซอจิมมาเดคะเมียอาลองจีซูติมมาเด